ဒီစနေနေ့ညမှာဝင်းနေသမီးများနဲ့အတူဘသူနဲ့မှမတူညီတဲ့မစ်ရှင်များနဲ့ကြည့်ရှုကြပါစို့ဆယ်မဲ့စနေနေ့ည9:00နာရီတိုင်းမှာဝေနေသွေးစီစဉ်ကိုစောင့်ရကြည့်ရှုအားပေးနိုင်ပါပြီ။